ရုပ်တယ်ကုန်ယူမှာတော့အညီလေးရတယ်ဟုတ်ဘူးလေညီလေးတော့ဒါပေးဆော့ပြီးတော့ဒါမှယူဆော့မှာလေဟောညီလို့အရင်ပေးဆော့မယ်ပြီးမှသားဆော့မယ်အဆင်ပြေလားအဲ့ဒါတေးတယ်ပေးပြီးရောပေးဖို့ဒါတစ်ခုပဲပေးမှာအာကွမ်းပြီဒါပေးမှာဒါဆေးဆေးကြီးပေးမှာဆိုတော့မမပန်းရောက်ချဲဆိုတော့ပါဆက်ဖြားမချောက်ညီမလေးပန်းရောက်ချဲကိုပါဆက်ဖြားမချောက်ကမတို့ live ပို့ရတာပေါ့အေးအဲ့လိုမျိုး तू ကလေမလွယ်ဘူးငါစတင်ပေးလဲဆိုအဲ့လိုမျက်နှာတက်လို့ရှင်လေတရဏဂုံလေးရွတ်တာလေမာ तू တင်ပေးတယ်ငါဗုဒ္ဓတန်တန်ကိစ္စမိတမန်တန်တန်ကိစ္စမိတန်ငါတန်တန်ကိစ္စမိမှန်တယ်မပန်လို့ဆိုလို့ရှင်ဥမာဟိုတော်တော်ကိုကြီးတဲ့အထိအမေကလေအနောက်ကတစ်ခေါက်ခေါက်အမြဲတမ်းလိုက်တယ်အကုန်လိုက်လုပ်ပြီးတာပေါ့နော်ဒါပေမဲ့မပန်တို့ဒီဘက်အဲဒီဘက်အခေကိုရောက်လာတဲ့ခါကျတော့မပန်တို့သားသမီးတွေမပန်တို့ကလေဟိုငငယ်တော့တော့အမေတွေရိုက်တယ်လို့ပေါ့ကိုရီးယားဒီဘက်ခေကျတော့ရိုက်တာမကြိုက်တော့ရိုက်လို့လည်းမရတော့သူတို့နားလဲအောင်ပြောပြရတဲ့ခေမျိုးရောက်သွားပါတော့နော်ဆိုတော့အခုဆိုလို့ရှိရင်အဲ့လိုပဲဟိုတတအောင်နေရာတကာလိုက်လုပေးတာတဲ့သူ့ဟာသူလုံနိုင်အောင်လုံတက်အောင်မပန်တို့တင်ပေးရတယ်အဲ့လိုထမင်းတွေပါနေဆိုလဲတာသူတော်တော်သူဘယ်နှစ်နှစ်လောက်တည်းရတယ်သူ့ဟာသူစားတတ်တယ်အဲ့လိုမျိုးလေးပေါ့နော်ဆက်တာမဲ့လေတစ်ခါကြားလို့ရှိနေဟောမြ мян ဝင်တော့သူ့ရသူစားနေကြားတယ်ကိုမြ мян ခွန့်လိုက်ဟဲဆိုခေါ်အဲ့လိုတစ်ခါလေးခွန့်လိုက်တာမျိုးလည်းရှိတာပေါ့နော်ဆိုတော့အဆဆရာရာသူ့ဟာသူလုံနိုင်အောင်လုံတက်အောင်တော့အကုန်မပန်တို့ဒါတင်ပေးဖြစ်တာပေါ့နော်ဟောမချင်တာတချင်းဆိုတာသူဝါသနာပါတယ်တချင်းဆိုတာဝါသနာပါတယ်မစိတ်ချမ်းမလဲလို့ပေါ့အမဒီဒါအနုပညာရှင်တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ဒါအမဘိုက်ထဲကထွက်လာတော့သူ့ဟာအမ်ဗီဇလေးတော့ตวยลีတော့ပါလာမှာပေါ့เนาะอนุปัญญาตวยลีတော့သူပါလာမယ်ထင်တယ်အဖပါစီလဲမအဆူတောင်းပါတယ်ဘာလို့ဆိုကိုကတကယ်လို့ဒါအရင်တော့အစိမ်မျိုးပေါ့ဥမာအပြိုကြီးလုံမယ်ဟိုခလေးမရှိဘူးဆိုရင်တမျိုးပေါ့အခုကျတော့ခလေးကိုရလာတဲ့ခါကျတော့ရှိလာတဲ့ခါကျတော့ကိုရဲ့อนุปัญญาအလိုစိတ်ကလေးအမွေလေးကိုသူ့ပေးခြင်းတော့ပေါ့เนาะမပန်လေးသူ့ဘာစတင်ပေးလဲဆိုတော့အလိုမျက်နှာတက်လို့ရှင်လေတရဏဂုံလေးရွတ်တာလေးမသူ့ကိုတင်ပေးတယ်အဘုဒ္ဓန္တနာကိစ္စမိတမန္တနာကိစ္စမိတင်္ဂန္တနာကိစ္စမိကိုကိုတိုင်းလည်းအဲ့လိုမျိုးအိယာနိုးတာနဲ့တောက်လျှောက်ရွတ်ဖြစ်တာဆိုတော့လေအဲသူအဲ့ဒါလေးသူမျက်နှာတစ်တိုင်းသူအမြဲရွတ်တယ်ပြီးအိတ်ခံနေတာအမြဲရွတ်တယ်အခုဆိုရင်မအားတခါလေးကြာလို့ရှိရင်မတနေ့လုံးမအားလို့မဖျားမရှိခိုးပြေးနေတော့မညအိတ်ခံနေအဲ့လိုမဟာသမယတုတ်နတ်တီပင်မဟာသမယတုတ်ရွတ်မေတ္တာတုတ်ရွတ်ဆိုအမတကယ်လို့အိတ်ငိုက်နေမမမဟာသမယတုတ်ရွတ်ဦးလေမဲသူအဲ့လိုမျိုးလေဆိုလေနောက်အလိုမျိုးပေါ့သူ့အကျင်လေးအလိုညအိတ်ခန်းလေးအဖေနဲ့အမေကိုကတော့ပြီးမှအိတ်တယ်အဲသူသူ့ကိုတင်ပေးတာပေါ့နော်ဆိုတော့ကာယကံဝစီကံမနောကံနဲ့ပြင်မာတာရှင်ခွင့်လွတ်ပါတတဲနဲ့မမကိုကတော့ပါတယ်ပေါ့အဲသူအမြဲတမ်းကတော့တယ်ဆိုတော့အမထင်တာတော့လေဒါဟိုပါပေါ့အမဘုရားရှိခိုးရင်လည်းသူဘေးကနေအမြဲတမ်းသူလိုက်လိုက်ထိုင်တယ်အမဟိုပါပါဇက်ကနေရွတ်တဲ့ဟာတွေသူလိုက်လိုက်ရွတ်တယ်ခါကျလိုက်လိုက်နောက်တယ်အဲ့ဒါတသားနောက်အောင်နော်မမမလို့အောင်နော်အဲ့လိုမျိုးလေးပေါ့နော်ဆိုတော့ဒါတော့ तू ကြားပါများတဲ့ခါကျတော့ तू ရသွားတာပေါ့နော်အဲ့လိုမျိုးလေးပါဟုတ်ပါဆိုပါလိစက်ကလုံးလေးရာဆိုတော့သူပြီးမိသားလေးပြောတတ်နေပြီဟုတ်တယ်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 နောက်အဲ့လိုမျိုးပေါ့ဟိုပါပေါ့မဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တော तू အဲ့ဒါတင်ပေးလိုက်ဆိုရင် तू ရတယ်ခဏလေးနဲ့ရတယ်အဲ့လိုမျိုးလေးဆိုတော့ညံကောင်းတာပေါ့နော်အမထင်တယ်ညံကောင်းတာပေါ့ရှိတာပေါ့ရှိရမှာပေါ့မမတို့လုတ်ပြရမှာပေါ့လုတ်ပြမှာဆိုတော့အခုကတော့ तू ငယ်သေးတာပေါ့ဆိုဟိုပြီးခဲ့တဲ့နှစ်တုန်းကတော့ဟိုမမေရလို့မိကြီးအကုန်လုံးနားသာရှင်ပြုလုပ်တယ်လေအတိုင်းမဲ့အဲ့ဒါတသကကြတော့ဝစ်လို့မရငယ်အရန်ငယ်တော့သူဖိုးသူတော်ဝစ်ဖိုးသူတော်လေးဝစ်ပေးတာပေါ့နော်ဆိုအဲ့လောက်ကလေးပဲရသေးရပေါ့ဒါပေမဲ့ဟိုကောက်ကဆိုလည်းအမြဲပြောတော့တအားရှင်ပြုရမယ်ရှင်ပြုရမယ်သူအမြဲတမ်းပြောတယ်မဟုတ်သူပါချင်တာလေ live လို့နဲ့ဒါလည်းပါချင်လို့လေအဲသူမလွင့်ငင်တည်းကသူလာပြောတာမမားတယ်ဒါလည်းပါတပားမှာပေါ့ဒါရဲ့လို့ဘာလို့ဆိုတော့ဒါတော့တိုက်တန်လေးလေးဆိုတာရောင်းမယ်တဲ့တခုသုံးတော့မှခင်ရတယ်ဆိုတော့အော်နေခုနမမေတို့လည်းပြောနိုင်တော့တည်းရောနောက်ကဟုတ်တယ်မျိုးဆိုအမအိုက်တင်တိုင်းနေသူလိုက်လုံနေရလေးကြည့်ပါလားအမလုံးတယ်လို့စိတ်ဆိုးတာလို့ဟုတ်တယ်လို့သူများဒီမှာလိုက်လွင်နေရကြပေဖို့ကိုက်ဒီကိုက်နောက်တာလို့ဒီလိုပါပဲခလေးမေးဆိုတော့နော်ဘယ်သူမှတော့ဟိုအရန်ကြောက်ကြောက်ရွရွလေး perfect နေရတယ်ဆိုရှိတော့ရှိမှာပါဒါပေမဲ့မပန်ကြတော့လေလေအိမ်မှာကြတော့လေကိုကိုတိုင်းပဲတသားဟိုတာအိမ်လုံးတောင်းရင်လည်းကိုပဲချက်တာပြုတ်တာလည်းကိုပဲတသားဆိုလည်းဒါဒီနေ့ဒီချိန်ဒီမတို့ဒါအတူတူတိတ်တာပေါ့နော်ခွဲမသိရဘူးပေါ့သူ့လေအဲဆိုဟိုနည်းနည်းတော့လို့ပေါ့နည်းနည်းဟိုပါပေါ့ဘယ်လိုခေါ်မလဲ
ကိုတော့ပင်မန်းတာပေါ့လေဒါပေမဲ့လည်းပျော်စရာကောင်းပါတယ်ကအပြင်းအလဲဖတ်တဲ့အချိန်ကတော့သူ့ဖေကကတ်တာလားသူ့ဖေပူကတ်တယ်အမှန်တကယ်သူ့ဖေပူကတ်တယ်မနေ့ကမပန်အိမ် channel ထဲမှာရှင်းနေရပေါ့နော်အိမ်ရှင်းနေရပါညာဆိုအဲ့ဒါသူ့ကိုထိနေညီမလေးတင်းတင်းရှိတယ်ဆီယမလေးတင်းတင်းရှိတယ်အဲ့မောက်လာပြောတယ်အမမားတဲ့တားတဲ့မမားနဲ့လည်းနေလို့ရတယ်တဲ့မမတင်းတင်းနဲ့လည်းနေလို့ရတယ်တဲ့မမဝဝနဲ့လည်းနေလို့ရတယ်တဲ့အနားဒီမှာနေလို့ရတယ်တဲ့တဲနားကြတားကနေလို့မရဘူးတဲ့ဟမ်ဘာဖြစ်လို့လဲဆိုဘဲဟုတ်မလဲသူ့ဘေးကလော့တွေချပြီးတော့အိတ်နေသူ့အခန်းထဲဝင်လို့မရတော့မောက်လာပြီးတော့တိုင်တာတိုင်တာမမရဲတဲ့လာဖွန့်ဖွန့်ခိုင်းပြပါဦးတားကပြေနာမနေချင်လို့တရက်နာမနေချင်လို့ပါတဲ့နေခွင့်မရဘူးတဲ့ तू อ่ะအမလီနေခွင့်မရအမကုတ်ကလည်းအမလီရဲ့အဲ့လိုမပြောပါနဲ့တားရဲ့လာပါဆိုလိုက်ပို့อ่ะသူ့ဖေကရီရောအိယာနူတော့သူကြီးစကားရရန်ပြောတယ်ဟုတ်တယ် तू ကလေဖွဲ့ဖွဲ့နွဲ့နွဲ့ကြီးပြောတာတဲ့လားဘလို့လဲမသိပါဘူးအမလီပြောမနေနဲ့ तू ကတော့ပြောမနေနဲ့ဟိုစော်လေးလည်းမိုက်တယ်ဒီစော်လေးလည်းမိုက်တယ်တားလို့မပြောရဘူးကိုယ့်ထက်ချင်းစော်လေးလို့မပြောရဘူးမမလို့ပြောရတယ်အဲသူ့မနေပြောရတယ်အဲအဲ့လိုမျိုးကဲတားရဲ့လာပါဦးရောตาลองตาสอว่าบดุเลยเด้เมี้ยนี่อ้าวมะปั้นหยอกเฉยอ่ะตาสอว่ามะมะปั้นหยอกเฉยเด้ตัวละปะสะพยาอ่ะไม่ชอบญาติมาลีปั้นหยอกเฉยปะสะพยาอ่ะไม่ชอบตัวตัวไลฟ์ปูอ่ะเหรอเอ๊ะไอ้หลุမျိုးตัวอ่ะเลยไม่ลွယ်อู้ไม่ลွယ်อู้ซะหลุเลยตัวบาเพิ่นหลุแลไม่ติดอู้อะหมายี้เด้มามาลีด่ามะมารู้สุเลยไอ้มาซุทีวีจี้ยุชินนี่จี้อ่ะจำล่ะ Facebook ดิสุเลยต้องเนี่ยเมียนย่าน่ะเว้ยตัวเนี่ยだแม้อ่ะมะมะปั้นหยอกเฉยมามะมะปั้นหยอกเฉยအဲ့လိုမျိုးဘယ်လိုပါမားကြောင့်ကြိုက်တာလဲဆိုတော့မေးလို့မရဘူးမသိဘူးအာဥမာ YouTube တွေပါလေဆိုရင်သူအမေမမပတ်ရောက်ချေလေးဖွင့်ပြပါပတ်ရောက်ချေတခြင်းလေးအကုန်ရကိုယ်တော်မရရင်နေမယ် तू ကရမသိဘူးအဲ့ဒါ तू အဲ့လိုပတ်ရောက်ချေတခြင်းလေးဆို तू ရတယ်ဆိုတော့ညီမလေးပတ်ရောက်ချေတကမစိတ်ထဲမှာထင်တာပေါ့နော်အော်ဘယ်လိုပဲဖြစ်ဖြစ် तू ဒီလောက် crazy ဖြစ်တာပေါ့အာညီမလေးလာလို့ရှိလို့ရှိရင်တော့ तूဘလို့ဖြစ်သွားမလဲဆိုအမထင်တာအရန်တက်တက်လို့အရန်ဖြစ်နေတယ်။သူကလေလုံးဝ post ဖမ်းလိုက်တယ်လို့ပဲ။သူကလုံးဝရက်သွားပြီးတော့လေ။မမသူ့ကိုကင်နေကင်ရေပက်လိုက်ကင်ဒူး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 နဲ့သူရေနေခုံနေရတဲ့လား။အဲ့လေအော်အော်ဆရာကြီးလို့သူတို့စိတ်ထဲမှာလည်းခံစားချက်လေးရှိတာလေ။ပူစားတာပေါ့ပူစားတာပေါ့။မမတားကိုညီလေးမွေးပေး။သူကညီမလေးတော့မတောင်းညီလေးမွေးပေး။အဲဟဲလင်းမြညောက်ရတယ်ဟဲ့မဖြစ်ဘူးပေါ့ဘာလို့ဆိုမပန်ခုနပြောသလိုပေါ့အာမပန်ကြတော့ဩတဲလာတဲကမောင်လေးညီလေးယူမလားညီမလေးညီလေးယူမအာညီလေးယူမတဲကြလားတဲရတယ်ညီလေးယူမညီလေးလိုချင်တာလည်းမကြတော့ပါဘူးညီလေးလိုချင်တော့ဟုတ်ညီလေးလိုချင်ဘူးတသားနဲ့တူဆော့ချင်တာလားဟုတ်တယ်ဩတူတူဆော့ချင်တာလားတူတူဆော့ချင်တာများသားရဲ့သားမမတဲတဝင်းခွဲတွေအများကြီးရှိကြဟာရရဲ့ဒါညီလေးနဲ့ဆိုလို့ရရဲ့။ဟောရလား။အဲသားရုပ်တွေကုန်ယူမှာနော်အာညီလေးရရဲ့။ဟုတ်ဘူးလေညီလေးကိုသားပေးဆော့ပြီးတော့သားမယူဆော့မှာလေ။ဟောညီလေးကိုအရင်ပေးဆော့မယ်။ပြီးမှသားကဆော့မယ်။အဆင်ပြေလားအဲ့ဒါ။တေးတယ်။ပေးပြီးရော။ဟုတ်ပါဘူး။ဒါကအကုန်လုံးပေးပါလားညီလေးကိုညီအတသားပိုင်ကညီလေးကိုအကုန်ပေးပြမလား။တစ်ခုပဲပေးမှာ။ဒါညာตาญีเลี้ยงอ่ะอกုံไปอ่ะมาดิอกုံไปอ่ะมาดิแล้วตาเอ็งจีดิรอตากะซ้าเสียดิอกုံไปอ่ะมาไปมาล่ะไปปู่ตาตะคู่ไปไปมาอ่ะกวนดิตาไปมาตาเฉยๆไปมาหึตาว่าแต่ดิโลมิ้วเฉยๆไปมาอ๋อดิโลไปมั้ยเอ็งจีไปมั้ยเอ็งจีไปมาแล้วตาตาเนี่ยเสือดูวิชันโลบอญีเลี้ยงเนี่ยครับอะล่ะเฉยๆไปสิอ่ะเฉยๆไปครับล่ะตาตาตั้วไตตันเลยอ่ะไตหลุกาวล่ะแหละมะมาမကောင်းဘူးမကောင်းဘူးဘလို့ဖြစ်လဲမကောင်းဆိုဒီလိုမျိုးအဲလုတ်ပြီးစပီနေဖြတ်ပြီးအာပောက်ခရရတယ်ပောက်ခရရတယ်တော်တိုက်တန်ပန်းဟိုဖင့်လားဘလူးလားဖင့်ဟုတ်ဖင့်တော်မှာနှစ်ခုရှိတယ်လေတော်ဖင့်ကြအမနဲ့အကူနဲ့ရတော့လေဟိုဆုံးဖြတ်ထားတာပေါ့နော်တယောက်ပဲယူမယ်လို့တယောက်ပဲယူမယ်ဆိုအဲ့လိုမျိုးဟိုပေါ့အာမပန်တို့ကြတော့လေအဲ့လိုအမကြတော့ဟိုဟာပေါ့အမတချို့တွေဆိုကန်ကောင်းတယ်လေအမေတွေအဖေတွေအဲ့လိုမျိုးဦးလေးတွေအတော်တွေကជីပေးတဲ့သူရှိတယ်ဒါကန်ကောင်းခြင်းတစ်မျိုးပေါ့အမပန်ကကြတော့အဲ့လိုမျိုးជីပေးတဲ့သူမရှိဘူးမွေးကလေးကလည်းကိုယ်တိုင်ပဲဟိုဟာជីရတာ
အာကိုပဲထိန်းရတာဆိုတော့လေမတော့ဒါတာဝန်ကြီးတယ်ပေါ့နော်ဟိုဟိုကလေးထိန်းမိမဲ့တယောက်မရှိဘူးလားမဟုတ်ရှိတယ်ရှိပေမဲ့လည်းမအဆဆရရကိုစိတ်နဲ့ကိုကိုကလေးကိုအဲ့လိုမျိုးမဘာကျွေးမှာစာဘာလုံးမှာစာကိုပဲဟိုလုတ်ပေးရတာဆိုတော့အမတို့ကအရန်မနိုင်ဘူးပေါ့နော်နိုင်တော့အမတို့ဒါတယောက်ပဲတော်ပြီလို့အဲလင်းများနေအောင်လုံးဒီတယောက်ကိုပဲအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ဒါအာမတုံတင်မဲဆုံးမမဲပေါ့မပညာရေးဆိုလဲအဲ့လိုအကောင်းဆုံးဖြစ်အောင်ကြိုးစားပေးမယ်ပေါ့ဆိုတော့လင်များနှစ်ယောက်စလုံးလိုတိုင်ပင်ထားဆိုမှတော့ထပ်ယူဖို့တော့မရှိပါဘူးအဲ့ဒါတော့ညီမလေးမဖြစ်သေးဘူးဆိုတော့လဲနောက်လာမဲ့ဟာကြတော့လဲမမန်တို့ကြိုးပြီးတော့ပြောလို့မရဘူးပေါ့ဒါမမန်တော့အဲ့လိုမျိုးပေါ့ဒီနေ့ဒီချိန်လေးမှာဒါသူ့အပေါ်မှာအမကျမ်းမအောင်နေကောင်းအောင်ပေါ့နော်ဆိုတော့အမသူစာသင်ချိန်ရအောင်သူစာကောင်းကောင်းသင်အောင်ပေါ့စိတ်ဝင်စားအောင်ပေါ့နော်ဥမာဖះရှိခိုးခြင်းရအောင်လေဖះကောင်းကောင်းရှိခိုးအောင်စိတ်ဝင်တစားနဲ့လုံနိုင်အောင်ပေါ့အမဒီနေ့ဒီချိန်လေးပဲအမစိတ်ဝင်စားတယ်သူ့ဒီနေ့ဒီချိန်လေးမှာအကောင်းဆုံးဖြစ်အောင်ပဲအမလုပ်ပေးတယ်ပေါ့နော်ဆိုသူပျော်အောင်ပေါ့အဓိကတော့ဥမာပေါ့မှာ physical and mentally ပေါ့နော်ဥမာစိတ်ပိုင်းဆိုင်ရာရောဒီအပြင်ပိုင်းဆိုင်ရာရောသူ့ကိုကျမ်းမာအောင်ပေါ့နှစ်ခုစလုံးကိုကျမ်းမာအောင်မပန်းဟိုပေါ့စူးစမ်းပေးနေရပေါ့ဆိုတော့အမအဝေးယူတော့ဟိုပယ်မိပါမဆိုတော့သားသမီးကိုဆိုရင်ဒါအကောင်းဆုံးဖြစ်ချင်တာပဲဟိုပထမနေရာပဲရရှိချင်တာပဲအကောင်းဆုံးမျှော်လင့်တာပဲပေါ့နော်ဆိုတော့ဒါမှအဲ့လိုမျိုးပေါ့အကောင်းဆုံးဖြစ်အောင်တော့စူးစမ်းပေးရမှာပေါ့မိဘတယောက်အနေနဲ့ရတော့လေဆိုတော့တာဝန်တော့ကြီးရပေါ့ပူဇော်တာပေါ့ပူဇော်တာပေါ့မမတားကိုညီလေးမွေးပေးသူညီမလေးတော့မတောင်းညီလေးမွေးပေးအဲလေမြညာကလည်းမဖြစ်ဘူးပေါ့ဘာလို့ဆိုမပန်ခုနပြောသူလို့ပေါ့အာမပန်ကြတော့ဩသေးလားเตยอ่ะมามีนี่เลี้ยงอยู่มาล่ะญาติมาเลี้ยงอยู่มาหรอนี่เลี้ยงอยู่มาเตยจ้ะเตยอ่ะเลยนี่เลี้ยงอยู่มาก็นี่เลี้ยงลูกฉันน่ะแล้วจ้ะเอานี่เลี้ยงลูกฉันโตตะตาน่ะอยู่ซ่อฉินน่ะเอาเด้อ๋อตุตุซ่อฉินน่ะล่ะตุตุซ่อฉินน่ะญาติตาเยต้ามามาเตยตะวิ้งกล้วยนี่อายชื่อจะหาอ๋อยะเด้อตานี่เลี้ยงน่ะซ่อลูกยะเด้ออ๋อยะล่ะเออตายุคดิกงอยู่มาเนาะอ่ะนี่เลี้ยงยะဟုတ်ဘူးလေညီလေးတို့ဒါပေးဆော့ပြီးတော့ဒါမှယူဆော့မှာလေ။ဩညီလေးကိုအရင်ပေးဆော့မယ်။အင်းပြီးမှသားအဆော့မယ်။အင်းအဆင်ပြေလားအဲ့ဒါ။တည်တယ်။ပေးပြီးရော။ဟာ။ကျွန်တော်ကအကုန်လုံးပေးမှာလားညီလေးတို့ညီအတတ်မှန်တယ်ဗျာညီလေးတို့အကုန်ပေးပြတယ်။တခုပဲပေးမှာ။ဒါညာ။ဘာဖြစ်လို့လဲ။ဘာဖြစ်လို့။ဟုတ်ပါ။ဒါညီလေးရရင်အကုန်ပေးရမှာလေ။အကုန်ပေးရမှာလေပါ။ဒါအင်ဂျီရောဒါကစားစရာတွေအကုန်ပေးရမှာပေးမှာလား။เป้ปูดาตะคู่ไปเป้มาอ่ะกวนนี่ตะคู่เนี่ยบาลิเป้มาบาเป้มาตะเสเสไปเป้มาหึตาวัดแต่ดีโลมิวเสเสไปเป้มาอ๋อดีโลไปมั้ยไอ้หนีไปมั้ยไอ้หนีไปมาดาตะตะเนี่ยเสดูวิชันโลบอหนีเนี่ยอ่ะครับอะน่ะเสไปสิอ่ะเสไปฮะล่ะตาตาตั้วไตตันเลยอ่ะไตโลกาวล่ะแหละมะมาไม่กาวปูไม่กาวบลูผิดเลยไม่กาวสุดีโลมิวเอ๊ะลุกไปซบีนี่ဖြတ်ไปอ่ะปอกก็ได้ပောက်ခရရယ်တော်တိုက်တန်အပိုင်းဟိုဟာ pink လား blue လား pink ဟုတ် pink တမနှစ်ခုရှိရယ်လေ